2020ရွေးကောက်ပွဲအတွက်ကိုစလင်လောင်းရွေးချယ်ရမှာသစ္စာရှိမှုနဲ့တွဲကြုံရှိမှုကိုအဓိကထားပြီးရွေးချယ်ခဲ့တယ်လို့ NLD ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကပြောပါရတယ်။2020ရွေးကောက်ပွဲမှာလွှတ်တော်နေရအသီးသီးအတွက်ဝင်ရောက်ရှိပြိုင်မဲ့ NLD ပါတီကိုစလင်လောင်းစီရင်တွေကိုဇူလိုင်လ23ရက်နေ့ကထုတ်ပြန်ခဲ့ပြီးကိုစလင်လောင်းရွေးချယ်မှုနဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်ကပါတီဝင်တွေကိုရှင်းလင်းပြောကြားရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ကအစိုးရနဲ့လွှတ်တော်အတွင်ဆောင်ရွက်ခဲ့တာတွေကိုကြည်ပြီးကိုယ်စားလှယ်ရွေးချယ်ခဲ့သလိုဟိုဘက်ဒီဘက်ဘယ်သူကိုဆုံးဖြတ်ရမလဲမသိရင်တစ္ဆာရှိခဲ့တယ်ဆိုတာကိုအလုံးနဲ့တက်တည်ပြခဲ့တဲ့သူတွေကိုရွေးချယ်ခဲ့တယ်လို့ပြောပါတယ်။ကျမတို့အစိုးရအနေနဲ့ဆောင်ရွက်ခဲ့တာတွေလွှတ်တော်အတွင်မှာဆောင်ရွက်ခဲ့တာတွေအားလုံးကိုကြည့်ပြီးတော့မှကျမတို့အခုကိုယ်စားလှယ်ရွေးချယ်ပွဲမှာဘယ်သူတွေကိုရွေးချယ်မလဲဆိုတာဆုံးဖြတ်ပါတယ်။တစ္ဆာရှိမှုအင်တာအရေးကြီးပါတယ်။ကျမတို့ရဲ့ဒီတော်စုလွတ်တော်လဲမှာဆိုရင်အထူးအရေးကြီးပါတယ်။ဒီတော်စုလွတ်တော်ဆိုတာဟာနိုင်ငံအတွက်အင်တာမအရေးကြီးတဲ့ဥပဒေများကိုချမှတ်တဲ့လွတ်တော်ဖြစ်ပါတယ်။နိုင်ငံအတွက်အင်တာမအရေးကြီးတဲ့ဆုံးဖြတ်ချက်များကိုချမှတ်တဲ့လွတ်တော်ဖြစ်ပါတယ်။ဒီဒါကြောင့်မလို့ကျမတို့ဟာတစ္ဆာရှိရှိနဲ့ကျမတို့အဖွဲ့ချုပ်ရဲ့မူဝါဒတွေကျမတို့ဒီမိုကရေစီဖက်ဒရယ်ဒီတော်စုအတွက်လိုလားချက်တွေကိုထောက်ပံ့သွားမယ်ကျမတို့ ਨੇ အတူလမ်းလျှောက်သွားမယ်ဆိုတဲ့ပုံကိုယ်တွေကိုအထူးအလေးပေးပါတယ်ဆက်လက်ပြီးအရေးချင်းအတွေ့အကြုံနဲ့တစ္ဆာရှိပေမဲ့ကျမ်းမာရေးအရာအသက်အရွယ်အရာတာဝန်မထမ်းဆောင်နိုင်တဲ့လွှတ်တော်ကိုယ်စားလှယ်ဟောင်းတွေကို2020ရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းရွေးချယ်ရမှာခြံထားခဲ့ရတယ်လို့ဒေါအောင်ဆန်းစုကြည်ကပြောပါတယ်ဒါအပြင်ရွေးချယ်မခံရသူတွေအနေနဲ့လည်းဒီမိုကရေစီခီးလမ်းဟာအင်မတန်ရှိတယ်ဆိုတာကိုသဘောပေါက်ဖို့နဲ့နောက်အနာဂတ်အတွက်အလားလာရှိသေးတယ်ဆိုတာကိုသတိပြုစေခြင်းနဲ့လို့လည်းဒေါအောင်ဆန်းစုကြည်ကပြောပါတယ်ရွေးချယ်ခံရတဲ့ကိုယ်စားလှယ်တွေအနေနဲ့လည်းအပြောအဆိုအနေတိုင်းအလုတ်အကိုင်စင်ကြီးဖို့အရေးကြီးတယ်ဆိုတာကိုသတိပေးခြင်းကြောင့်ရွေးချယ်ခံရတဲ့ပုံကိုယ်တွေဟာနိုင်ငံတာဝန်တွေကိုကောင်းကောင်းမွန်မွန်ထမ်းဆောင်နိုင်မယ်လို့မျှော်လင့်ပြီးထမ်းဆောင်နိုင်ဖို့အတွက်လည်းအရေးချင်းတွေနဲ့ပြည့်စုံဖို့အဖွဲ့ချုပ်အနေနဲ့တားနိုင်သမျှပံ့ပိုးပေးသွားမယ်လို့ဒေါအောင်ဆန်းစုကြည်ကပြောပါတယ်။ကျမတို့အခုရွေးချယ်ခံခဲ့ရတဲ့ကိုယ်စားလောင်းနေအနေနဲ့လည်းအပြောဆိုအလို့အကိုင်အနေထိုင်ဆင်ခြင်မှုအင်တာမအရေးကြီးပါတယ်ဆိုတော့အခုတည်းကကျမသတိပေးပါရစေ။ကျမတို့နိုင်ငံရေးဆိုတာတော့တယောက်နဲ့တယောက်မတူတဲ့သဘောတွေရှိတဲ့အခါကျတော့ဝေဖန်မှုတွေကတော့ရှိမှာပဲ။ဒါပေမဲ့တရားတော်ရဲ့ဆုံးမခြင်းနဲ့အညီကျိုးရှိမှန်ကန်သူခံစားတဲ့စကားကိုပြောနိုင်တာတော့အကောင်းဆုံးမှာပဲ။ကျိုးရှိမှန်ကန်လို့သူမခံစားတဲ့စကားလေးတစ်ခါလေးမလွတ်မရှောင်သာလို့ပြောရမယ်ဆိုလို့ရှိရင်လည်းတတ်နိုင်တယ်များတော့ရင်ရင်ကြီးကြီးတိမ်တိမ်မွေ့မွေ့အိခါရှိရှိဖြစ်အောင်လို့ပြောစီချင်ပါတယ်။ဒီရွေးချယ်ပွဲကွယ်ပွဲနဲ့ပတ်သက်ပြီးတော့အခုဒါကိုယ်စားလှယ်လောင်းနေရွေးချယ်တာပေါ့နော်။ဒီကိုယ်စားလှယ်လောင်းနေရွေးချယ်ပွဲနဲ့ပတ်သက်ပြီးတော့ကျမတို့အဖွဲ့ချုပ်ဝင်တဦးချင်းတဦးချင်းဟာကိုယ့်ရဲ့အရေးသွေးကိုယ့်ရဲ့ဂုဏ်သိက္ခာကိုပြဖို့အခွင့်အရေးလို့ပဲသတ်မှတ်စီချင်ပါတယ်။ညီညွတ်ဖို့သိက္ခာရှိဖို့လုံလဝရိယာရှိဖို့ကျမတို့ဆက်ပြီးတော့ဘယ်လောက်ပဲရုန်းကန်ဟာရုန်းကန်ဟာကျမတို့ပြည်သူကိုပေးထားတဲ့ဂရိအရာဒီမိုကရေစီစစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးထူထောင်ရေးအတွက်ဆက်ပြီးတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလှုပ်သွားမယ်ဆိုတာကိုထင်ထင်ရှားရှားဖြစ်အောင်လို့အားလုံးဝိုင်းပြီးတော့ကြားစီချင်ပါတယ်2020ရွေးကောက်ပွဲမှာ NLD ပါတီအနေနဲ့သမရအဝင်းမြင့် NLD ပါတီဒုတိယဥက္ကဋ္ဌတဲ့နိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်NLD ပါတီဥက္ကဋ္ဌအပါအဝင်ကိုစလဲလောင်း1132ဦးဝင်ရောက်ရှိပြန်မှာဖြစ်ပြီးလက်ရှိကိုစလဲတွေက80ရာခိုင်နှုန်းကိုလွှတ်တော်ကိုစလဲလောင်းအဖြစ်ပြန်လည်ရွေးချယ်ခဲ့တယ်လို့ပါတီဒုတိယဥက္ကဋ္ဌနှင့်ဒေါက်တာဇော်မြင့်မောင်ကပြောပါတယ် NLD ပါတီအနေနဲ့အမျိုးသားလွှတ်တော်မှာ162နေရာပြည်သူ့လွှတ်တော်မှာ319နေရာတိုင်းဒေသကြီးနဲ့ပြည်ညာလွှတ်တော်မှာ622နေရာတိုင်းသားလူမျိုးရေးရာဝန်ကြီးနေရာ29နေရာတို့မှာဝင်ရောက်ရှိပြန်မှာဖြစ်ပြီးရွေးကောက်ပွဲမပြိုင်မဲ့နေရာတွေကတော့အမျိုးသားလွှတ်တော်မှာ6နေရာပြည်သူ့လွှတ်တော်မှာ17နေရာနဲ့တိုင်းဒေသကြီးပြည်ညာလွှတ်တော်မှာနေရာအချို့ရှိခဲ့တယ်လို့လည်းသိရပါဗျ။